အားလုံးပဲမင်္ဂလာပါဒီနေ့မှာတော့ကျွန်တော် GED Social Study နဲ့ပတ်သက်ပြီးနောက်ထပ် video လေးတစ်ခုကိုလုပ်ပေးသွားမှာဖြစ်ပါတယ်ဒီ video လေးကတော့ကျွန်တော်တို့ amendment နေချိန်မှာနာမည်ကြီး amendment ဖြစ်တဲ့ Reconstruction amendment ဆိုတာဘာလဲဆိုတာကိုကျွန်တော်ဒီ video လေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒါဆိုရင်ဒီ video လေးရဲ့ title က what are Reconstruction amendments တဲ့ Reconstruction amendment ဆိုတာဘာတွေလဲဆိုပြီးတော့ Reconstruction Reconstruction Civil War ပြီးတွင်းစစ်အပြီးပြီးတွင်းစစ်ပြီးသွားတဲ့အခါမှာတိုင်းပြည်ဟာပြန်လည်တည်ဆောက်ရေးကာလပြန်လည်ထူထောင်ရေးကာလကိုရောက်ပါတယ်ဆိုတော့အမေရိကန်နိုင်ငံရဲ့ပြန်လည်တည်ဆောက်ရေးကာလကိုကျွန်တော်တို့ကရီကွန်စထရက်ရှင်လို့ခေါ်ပါတယ်ရီကွန်စထရက်ရှင်အဲရာလို့ခေါ်တယ်ဒီပြန်လည်တည်ဆောက်ရေးကာလမှာ တတ်မှတ်ခဲ့တဲ့ချမှတ်ခဲ့တဲ့အမန်ဒ်မန့်ကိုကျွန်တော်ကရီကွန်စထရက်ရှင်အမန်ဒ်မန့်လို့ခေါ်တာဖြစ်ပါတယ်ဒါဆိုရင် Reconstruction Amendment မှာဘာတွေပါလဲဆိုတော့ 13th Amendment ပါတယ် 14th Amendment ပါတယ် ပြီးတဲ့အခါမှာ 15th Amendment ဆိုပြီးတော့မှ Amendment 3 ခုပါတာဖြစ်ပါတယ်ကျွန်တော်တို့ကတော့အလွယ်မှတ်တယ် 13 14 15 လို့အလွယ်မှတ်တယ်ဒီ 3 ခုသည် Reconstruction ခင်မှာချမှတ်ခဲ့တဲ့ Amendment 3 ခုဖြစ်ပါတယ် abolish slavery လို့ကျွန်တော်တို့မှတ်လို့ရပါတယ် abolish slavery ဆိုတဲ့အဓိပ္ပာယ်ကကျွန်စနစ်ကိုဖျက်သိမ်းလိုက်တာပါကျွန်စနစ်ကိုဖျက်သိမ်းတဲ့ amendment ကိုကျွန်တော်က 13th amendment လို့ခေါ်တယ်သူ့ကို ratify လုပ်ခဲ့တာကတော့ 1865 ခုနှစ်မှာအတည်ပြုခဲ့တာဖြစ်ပါတယ်ဆိုတော့ 1865 ခုနှစ်မှာ 13th amendment ကိုအတည်ပြုပြီးတော့မှ American တိုင်းနိုင်ငံလုံးမှာကျွန်စနစ်ကိုဖျက်သိမ်းလိုက်တဲ့ amendment ဖြစ်ပါတယ် ဒါဆိုရင် 14th amendment ကရောဘာများဖြစ်မလဲ 14th amendment ကတော့ကျွန်တော်တို့ဒွေနဲ့ဆိုင်မလဲဆိုရင် American ပြည်သူပြည်သားအားလုံးနဲ့ဆိုင်တယ်သူကဘာကိုလုပ်ပေးလိုက်လဲဆိုတော့ grant citizenship ဆိုတာကြတော့နိုင်ငံသားအခွင့်အရေးပေါ့နော်နိုင်ငံသားတွေရဲ့ရပိုင်ခွင့် to all person ပြည်သူတိုင်းကိုဘယ်လိုပြည်သူတွေဖြစ်ရမလဲဆိုတော့ born ဆိုတော့အမေရိကန်နိုင်ငံမှာမွေးတဲ့လူဖြစ်ခြင်းဖြစ်ဒါမှမဟုတ်ရင် naturalized ဆိုတဲ့အဓိပ္ပာယ်ကကြတော့နိုင်ငံသားခံယူရတယ်ပေါ့နော်မွေးတာတော့အမေရိကန်မှာမွေးတာမဟုတ်ဘူးဒါပေမဲ့တခြားနေရာနေအမေရိကန်ကိုရောက်လာပြီးတော့မှာနိုင်ငံသားခံယူလိုက်တယ်ဆိုရင်ဒီပြည်သူပြည်သားတွေအကုန်လုံးကိုဘာအခွင့်အရေးပေးလိုက်ပြီလဲဆိုရင် citizenship လို့ခေါ်တယ်နိုင်ငံသားရဲ့အခွင့်အရေးတွေအားလုံးပေးလိုက်တာကိုကျွန်တော်တို့က 14th amendment လို့ခေါ်ပါတယ်ဆိုတော့ 14th amendment ဒီအသားအရောင်တွေမဆိုင်တော့ဘူးအရင်တော့ကကျွန်ဖြစ်ခဲ့တာတွေကျွန်မဖြစ်ခဲ့တာတွေဒါတွေလည်းမဆိုင်တော့ဘူး American နိုင်ငံမှာမွေးတယ် American နိုင်ငံမှာကြီးတယ်ဒါမှမဟုတ်ရင်အမေရိကန်နိုင်ငံသားဖြစ်ခံယူထားတဲ့လူတိုင်းကို American နိုင်ငံသားဖြစ်ပြီဆိုတာနဲ့ တူညီသောအခွင့်အရေး equal citizenship ကိုပေးတဲ့ amendment ဖြစ်ပါတယ် သူ့ကိုအတည်ပြုခဲ့တဲ့ ratify လုပ်ခဲ့တာကတော့ 1868 ခုနှစ်မှာအတည်ပြုခဲ့ပါတယ်ဒါဆို amendment နှစ်ခုရပြီ တတိယ amendment ကဘာလဲဆိုတော့ကျွန်တော်တို့ 15th amendment ဖြစ်ပါတယ် fifteen amendment ကတော့ဘာမှ ratify လုပ်ခဲ့လဲဆိုရင် 1880 ခုနှစ်မှာအတည်ပြုခဲ့တယ် သူကဘာကိုပြောတာလဲဆိုတော့အဓိကကတော့ grant the right to vote so maybe ပိုင်ခွင့်ကို तू ပေးလိုက်တယ် ဘယ်သူတွေကိုလဲဆိုတော့ to african american so african american တွေကိုမဲပေးပိုင်ခွင့်ပေးလိုက်တယ်တနည်းအားဖြင့်နောက်တစ်မျိုးပြောရရင် तू ဒီလူမျိုးနဲ့ပတ်သက်ပြီးတော့အသားအရောင်နဲ့ပတ်သက်ပြီးတော့မှာမဲပေးခွင့်ခွဲခြားတာတွေလုံးဝမရှိစေရဘူးလို့သတ်မှတ်လိုက်တဲ့သဘောပါ ဆိုတော့အလွယ်မှတ်မယ်ဆိုရင်เนาะလူမဲတွေကိုမဲပေးခွင့်စပြီးတော့မှာ
the right to vote ကို ပေးလိုက်တဲ့ amendment ဖြစ်ပါတယ် တိတိကျကျပြောရမယ်ဆိုရင်တော့ လူမဲမှာမဟုတ်ဘူး မိသိ race ပေါ့နော် any race any color any skin color ပေါ့နော် ဘယ်သူမဆို American နိုင်ငံသားဖြစ်ပြီဆိုတာနဲ့ မဲပေးလို့ရအောင် ခွင့်ပြုပေးလိုက်တဲ့ amendment ဖြစ်ပါတယ် ဒါပေမဲ့ဒီနေရာမှာတစ်ချက်တစ်သိထားရမှာက အဲ့ခေတ်တုန်းကအမျိုးသားတွေပဲမဲပေးခွင့်ရှိပါတယ်အသားရောင်တဲ့ပတ်သက်ပြီးတော့မှဘယ်သူမှဆိုပေးလို့ရတယ်ဆိုပေမဲ့အမျိုးသားတွေပဲပေးလို့ရပါတယ်အမျိုးသမီးတွေကိုမဲပေးခွင့်မပေးထားသေးပါဘူးအဲ့ခေတ်မှာဆိုတော့အမျိုး သမီးတွေအတွက်မဲပေးခွင့်ကနောက်ပိုင်းကျတော့မှရလာတာဖြစ်ပါတယ်အဲ့ဆိုတော့ဒီ African American နေနဲ့အများကြီးသက်ဆိုင်မှုရှိတဲ့အမန်ဒ်မန့်တွေဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်တို့ဒီသုံးခုကိုအလွယ်လေးနားလည်လောက်ပြီလို့ကျင်ပါတယ်။နောက်တဲ့ဗီဒီယိုတွေမှာလည်းနောက်တဲ့အရေးကြီးတဲ့အမန်ဒ်မန့်တွေကိုကျွန်တော်ဒီလိုမျိုး short video လေးတွေလုပ်ပြီးတော့ရှင်းပြပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ဒီနေ့တော့ဒီနေရာမှာပဲနားထားမယ်။အားလုံးကျေးဇူးတင်ပါတယ်။